မင်္ဂလာပါရှင်။ဩဂတ်လ၁ရက်နေ့မနက်ပိုင်းရရှိထားတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမကတော့ရွံ့ရည်ဒီပါရှင်။ဒီကနေ့မနက်ပိုင်းမှာရရှိထားတဲ့ပုံကြီးရဲ့ခါမှာတော့မင်္ဂလာပင်လယ်အော်တောင်ပိုင်းနဲ့ကပ်ပလီပင်လယ်ပြင်မှာတိမ်အသင်းတရာနေတိမ်ထွက်နေပြီးတော့ကြံမင်္ဂလာပင်လယ်အော်မှာကတော့တိမ်အသင်းတက်ဖြစ်ထွန်းနေအောင်တွေ့ရပါတယ်။မြန်မာနိုင်ငံပေါ်မှာကတော့တောင်ပိုင်းဒေသတွေမှာတိမ်အသင်းတက်ရနေတိမ်ထွက်နေပါတယ်။ကြံဒေသတွေမှာတိမ်အသင်းတက်ဖြစ်ထွန်းနေပါရှင်။ဒီတိုက်ခိုက်နယ်မှုခံမှန်းချက်ကတော့ခိုင်ကန်ရိုးရမှာတနအာရီ15မိုင်ရနေ18မိုင်မြို့ဝကျမောမုံနဲ့တနင်္လာရီကရင်ဝမ်တခြားမှာတနအာရီ18မိုင်ရနေ -30 နှုန်းတိုက်ခိုက်နေပါတယ်ရှင်မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့ဒီနေ့အတွက်ခံမှန်းချက်တွေကတော့စစ်တွေမခွေပသိမ်ပဲခူးရှမ်းကုန်းမော်လမြိုင်ဖအံတဝယ်စားတောင်ပိုင်းဒေသအားလုံးမှာမိုးရွာဖို့အလားအလာရှိနေပါတယ်။ရှမ်းကုန်းမှာနေရာကွက်ကြားမကွေးမှာနေရာကျကျဲနဲ့ကျန်သေးတိုင်းမှာနေရာစိတ်စိတ်ကနေနေရာနှံပြမိုးထစ်ချုံရနေပါရှင်။မြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့ဒီကနေ့အတွက်ခံမှန်းချက်တွေကတော့ဟာခါမုံရွာမြတီနာမန္တလေးလာရှိုတောင်ကြီးဟဲဟိုလိုက်ကောစားတဲ့မြောက်ပိုင်းဒေသအားလုံးမှာလည်းမိုးရွာဖို့အလားအလာရှိနေပါတယ်။မန္တလေးမှာနေရာကွက်ကြားမြကြီးနားမှာနေရာတဲတန်နေသားရင်မှာနေရာအနှံပြားကနေရာဆိတ်ဆိတ်မိုးထချုံရနိုင်ပါတယ်ရှင်။မိုးရေချိန်ခမန်းချက်တွေနေနေရတော့ကချင်ပြည်နယ်မှာမိုးရေချိန်က80မီလီမီတာကနေ100မီလီမီတာလောက်ရွာသွန်းနိုင်ပြီးတော့ကြံ့ပြည်လုံးမှာ20မီလီမီတာကနေ60မီလီမီတာလောက်ရွာသွန်းနိုင်ပါတယ်ရှင်။နေပူချိန်ခန်းမှန်းချက်ကတော့ချင်းမြီနယ်ရှမ်းမြီနယ်တောင်ပိုင်းမှာ25ဒီဂရီစင်တီဂရိတ်ကနေ28ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကြံ့ဒေသတွေမှာ29ဒီဂရီစင်တီဂရိတ်ကနေ35ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်။မြမပင်လယ်ပြင်ခန်းမှန်းချက်ကတော့မြမပင်လယ်ပြင်မှာလှိုင်းအသင့်တင်ရှိနိုင်ပါတယ်။တနင်္လာရီကရင်ဝမ်တခြားမှာလှိုင်းညင်5ဘီနဲ့ကြံကန်းရိုးရံမှာလှိုင်းမြာ3ဘီရနဲ့4ဘီလောက်မြင့်တက်နိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်ငားရဆာခမန်းချက်ကတော့လာမယ့်9ရက်လုံးမှာမန္တလေးမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့36ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့ရန်ကုန်မြို့နယ်အနီးတစ်ဝိုက်ခမန်းချက်အနေနဲ့ကတော့လာမယ့်9ရက်လုံးမှာရန်ကုန်မှာလည်းမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့37ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။နေပြောင်းတဲ့ညီတို့ကခံမှန်းချက်ကတော့လာမယ့်9ရက်လုံးမှာနေပြောင်းမှာလည်းမိုးရွာဖို့လားလာရှိနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့30ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးအာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ကျေးဇူးများတင်ပါတယ်ရှင်။